ဟယ်လိုဟောမင်္ဂလာပါကွန်ပျူတာခြေခံနေတဲ့ဆရာနေချုပ်ဆိုပါတယ် Windows 8.1 ပေါ်အသုံးပြုခြင်းမှာဒီကကျတော့ကွန်ပျူတာမှာမတိမဖြစ်သိရမယ့်အကြောင်းအရာဖြစ်ပါတယ်အဲ့ဒါတော့ file တင်ခြင်းဖြစ်ပါတယ် file save ပေါ့နော် file save file တင်ခြင်းဖြစ်ပါတယ် file ဘယ်လိုတင်ရမလဲပေါ့နော်အဲ့တော့ file ကိုဘယ်လိုတင်မလဲအဲ့ဒါကိုအဓိကပြပြသွားမှာဖြစ်ပါတယ် file တင်တဲ့အခါမှာ main drive ကြိုက်တဲ့နေရာမှာတင်လို့ရပါတယ်အပမအောင်ဆုံးလွယ်လွယ်ကူကူဖြစ်သွားအောင်ကျွန်တော်ကဒီ notepad file တခု notepad software ကိုပြင်လိုက်မယ်ဗျအဲ့တော့ notepad software ကို step menu ကတွားမယ်ဒါက notepad ကိုတွေ့ရဲအဲ notepad ကိုနှိပ်လိုက်ပါเนาะအဲ့ဆို notepad software ဖွင့်ပြီ mouse drone နဲ့ step menu မှာမတွေ့ဘူးဆိုရင် step menu ကိုနှိပ် down arrow ကိုဆင်းဆင်းပြီးတော့အဲ့ရဒီ all program နေရာမှာ notepad ကိုရှာလိုက်ပြီး notepad တစ်ချက်နှိပ်အဲ့ဆို notepad software ဖွင့်ပြီ notepad software ဖွင့်ပြီဖြစ်တဲ့အတွက်သူ့ကိုကျွန်တော်ကတိမ့်မယ်တိမ့်တဲ့ခါကျရင် fmi file ဆိုတဲ့ဟာကိုနှိပ်ရတယ်နှိပ်ပြီးတော့ရင်ဒီမှာ save space ပေါ့เนาะ shortcut key အနေနဲ့ control s ကိုနှိပ်လို့ရတယ် save ကိုနှိပ်မယ်နေပြီးတော့ဆိုကျွန်တော်တို့ကဘယ်နေရာမှာတိမ့်မှာလဲရွေးချယ်လို့ရတယ်ကျွန်တော်ကဒီရက်ကွန်ပျူတာမျက်နှာပြင်ပေါ်မှာတိမ့်ချင်တာဖြစ်တဲ့အတွက် desktop desktop ဆိုတဲ့ဟာကို mouse နဲ့တစ်ချက်ကလေးတစ်ချက်ထောက်လိုက်မယ်ထောက်ပြီးတော့ပြီဆိုရင် mouse desktop ဆိုတဲ့ဟာတစ်ချက် mouse နဲ့တစ်ချက်တစ်ချက်ထောက်လိုက်ထောက်ပြီးတော့ပြီဆိုရင်ကျွန်တော်တို့က app file name ဆိုတဲ့နေရာပေါ့နော် fi file အနေနဲ့ meaning file name ဆိုတဲ့နေရာမှာကျွန်တော်တို့ကကိုကြိုက်တဲ့နာမည်ပေးလို့ရတယ်ကျွန်တော်က lesson 1လို့ပေးလိုက်မယ်ပေးပြီးတော့ပြီဆိုရင်ကျွန်တော်က notepad file ဖြစ်တဲ့အတွက်ဒီမှာ encoding ဆိုတာရှိရယ် encoding မှာကျွန်တော်က UDF8 ပေါ့နော် Unicode ဆိုရေးထားမယ်ပြီးရင် SAV save ကိုနှိပ်လိုက်မယ်အဲ့ဆိုရင်ကွန်ပျူတာစက်ခွင့်ပေါ်မှာ lesson 1ဆိုတဲ့ file တစ်ခုကိုတင်ပြီးတားဖြစ်ပါတယ်အဲ့ file ထဲမှာကျွန်တော်ကဘာမှမရေးထားဘူးပေါ့နော်ဘာမှမရေးထားတော့အဲ့ file double click နဲ့ဖြန့်ချိတဲ့အခါမှာဘာမှမပေါ်ဘူးဒီကကြာဒီထဲမှာစာနေနဲ့ထည့်ရေးလိုက်မယ်ထည့်ပြီးတော့ file တင်မယ် fi file SAV save ကိုနှိပ်လိုက်အဲဒီကကြာရင်တော့ဘာမှမပေါ်တော့ဘူးနော်အဲ့တော့ပိတ်မယ်ဒီ lesson 1ကိုပြန်ဖြန့်ချိမယ်အဲ့လို့ဆိုရင်ဒါမှ file name မှာစာရှိရပါတော့စာရှိရပြန်တိမ့်လိုက်အဲ့မှာစာထပ်ထည့်မယ်ထပ်ထည့် file တိမ့်မယ် fi file save save ကိုနှိပ်မယ်အဲ့ဒါ file တိမ့်တာဖြစ်ပါတယ်နောက်တနည်းလုပ်လို့ရနောက်တနည်းကျတော့ကျွန်တော် desktop ပေါ်မှာ file ဆောက်ချင်တယ်ဆို right click ထောက် new ထဲကနေအဲ text document ကိုနှိပ်လိုက်နှိပ်ပြီးတော့ရင် lesson ဟို lesson 2လို့ပေးလိုက်ပြီး enter ခေါက်လိုက်အဲ့တော့ဒါက file တိ file တီဆောက်လိုက်တာ file တီဆောက်လိုက်တယ်ဆိုတာလည်း file တိမ့်လိုက်တာနဲ့အတူတူပဲပေါ့နော်အဲ့ lesson 2ကိုဖွင့်မယ်စာလေးထည့်မယ်ထည့်ပြီးတော့ file တိမ့်မှာဖြစ်တဲ့အတွက် fi file ကိုနှိပ်မယ် save save ကိုနှိပ်မယ်ပြီးရင်ပိတ်လိုက်မယ်အဲ့တော့ lesson 2ကိုပြန်ဖွင့်လိုက်စာထည့်ပြီးဒါတွေ့ရလိမ့်မယ်ဒါကျတော့ file တိမ့်နည်းဖြစ်ပါတယ်အဲ့တော့ဒီကကျန် wallpaper နဲ့စာရေးပြီးကျွန်တော် file တိမ့်ပြမှာဖြစ်ပါတယ်အဲ့တော့ step menu ကနေကျွန်တော် wallpaper ကိုတွားရှာမယ် wallpaper က wallpaper software ကဒီမှာတွေ့ပြီ wallpaper ပေါ့နော်နှိပ်လိုက်မယ်အဲ့ဆိုရင် wallpaper software ဖွင့်လာမယ်အဲ့ဒီထဲမှာကျွန်တော်ကစာမရေးသေးဘဲနဲ့ file ကိုအရင်တိမ့်မယ်အဲ့တော့ကျွန်တော်တို့ menu bar တွေကနေ fi file ကိုနှိပ်မယ် fi file ကိုနှိပ်ပြီးတော့ save save ကိုနှိပ်မယ်အဲ့မှာပေါ်လာတယ်ပေါ်လာတဲ့အကွက်ထဲကကျွန်တော်တို့ကကွန်ပျူတာမျက်နှာပြင်ပေါ်မှာတင်ချင်တာဖြစ်တဲ့အတွက် desktop ကိုတစ်ချက်ထောက်လိုက်မယ်ထောက်ပြီးတော့ပြီဆိုရင် file name ဆိုတဲ့နေရာမှာ lesson 3လို့ပေးလိုက်မယ် lesson 3လို့ပေးပြီးတော့ရင် save save ကိုနှိပ်လိုက်ပြီးဒီ software ကိုပိတ်လိုက်အဲ့ဆိုရင် desktop ပေါ်မှာ lesson 3ဆိုတဲ့ file တစ်ဖိုင်တင်ပြီးသားဖြစ်သွားလိမ့်မယ်ဟုတ်နော်အဲ့ထဲမှာစာမရေးထားစာမရေးရတဲ့အတွက်သူ့ကိုဖွင့်ကြည့်လိုက်စာမရှိဘူးငါကျန်စာရည်ထည့်မယ်စာရည်ထည့်ပြီးတော့ file ကိုတိမ့်မယ် file ရကနေ SAV save ကိုနှိပ်ပြီးရင် file ကိုပိတ်လိုက်ပိတ်ပြီးတော့ပြန်ဖွင့်ကြည့်လိုက်အဲ့ထဲမှာစာရှိနေလိမ့်မယ်အဲ့ဒါကျတော့ကျွန်တော် file တိမ့်နေဖြစ်ပါတယ်အဲ့တော့ဒီ wallpaper file ကိုလည်းခုနက new ကနေတိဆောက်လို့ရတယ် desktop မှာ right click ထောက် new ပေါ့နော်အဲ့ထဲကနေကျွန်တော်တို့ကဘာရေးရမလဲဆိုရင် channel document တော့တွေ့တယ်ပေါ့နော် channel document ထားကြည့်အောင်lesson 4 under call okay အဲ့လိုမျိုးပါเนาะ okay ရပြီအဲထားပါတော့အာ file စတာဖြစ်ပါတယ်ဒီကကျကျွန်တော်တို့ကွန်ပျူတာရဲ့ဒီရဲ့ D ထဲမှာသွားပြီးတိမ့်မယ်ပေါ့เนาะကွန်ပျူတာ D ထဲမှာတိမ့်လို့လည်းရပါအဲ့လိုမျိုးတိမ့်နည်းကိုပြပြမယ်အဲကျွန်တော် notebook ကိုပြန်ဖွင့်မယ် notebook ကိုဖွင့်မယ်စာလေးနည်းနည်းရေးလိုက်မယ်ရေးပြီးတော့တိမ့်မယ် fi file save save ကိုနှိပ်မယ်ဒီကကျကျွန်တော်တို့ထားမယ့်နေရာ local disk ဒီဖြစ်တဲ့အတွက် scroll လေးကိုဆွဲချမယ်အဲ့မှာ local disk d ကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးသားပြီဆိုရင် file name ကိုပေးမယ် lesson or lesson 5ပေါ့နော်ပြီးကြရင် encoding ကိုကျွန်တော်တို့ UDF8 unicode ထားလိုက်မယ်ပြီးရင် save save ကိုနှိပ်မယ်နှိပ်ပြီးတော့ဒါကိုပိတ်လိုက်ပိတ်ပြီးတော့ disk pc ကိုဖွင့် local disk d ထဲကိုတွားလိုက်အဲ့မှာ lesson 5ဆိုရင်ရှိရတပက်ကလေးနှိပ်ပြီးမှဖွင့်ကြည့်လိုက်အဲ့ဒါဆိုစာလည်းရှိနေလိမ့်မယ်ဒါ file တိဆောက်နေပဲဖြစ်ပါတယ် okay ဒီ file နေရာရှိမယ်ဆိုရင် right click cud ကက desktop တစ်ချက်ထောက် right click bsd paste အဲ့ဆိုရင် lesson 5က desktop ရောက်သွားပြီ file တွေပြုတ်ပြင်မဲ့ဆိုရင် right click edit ပေါ့နော်အဲ့ဆိုပြုတ်ပြင်လို့ရတယ်အဲ့လိုမှမဟုတ်ဘူးဆိုရင်လည်း double click ဖွင့်ပြီးမှပြုတ်ပြင်လို့ရတယ် okay file တွေဖြတ်မဲ့ဆိုရင် file ကို select မှတ်မယ် right click d ရလေး delete
ဒီရက်လေးဒီ delete ကိုနေလဲအဲ့ဆို file ပြတ်သွားပြီ okay အဲ့ file ကိုကျွန်တော်တို့ကနာမည်ပြင်ချင်တယ်ဆိုလဲရတယ် file select map right click r ရဲ့နေအမီ rename ကိုနေပြီးရင်ကိုကြိုက်နာမည်ပေးပြီး under ခေါ်လဲအဲ့ဆိုရင် file နာမည်ပေးပြီးသွားပြီဒါတော့ file တိန်းနည်းပဲဖြစ်ပါတယ် file တိန်းနဲ့ဘယ် software မဆို file တိန်းမယ်ဆိုရင်ကျွန်တော်တို့က menu bar ထဲက app file ဒီ file save ကိုအသုံးပြုပါတယ်ဒီ file ထဲက SAV save ကိုအသုံးပြုပါတယ်။ဒီ CS ကလည်း file တိန်းတာပေါ့နော်။ CS ကကျတော့တခြား file တစ်ခုအနေနဲ့တိန်းခြင်းတဲ့အခါမျိုးမှာအသုံးပြုပါတယ်။ပုံမှန်အားဖြင့် SAV save ပေါ့နော်။ Control S ကိုအသုံးပြုပါတယ်။ဒီ building ကစားတော့ဒီလောက်ပါပဲ။